အဲ့ကြောင့်မလို့ဘာကာချုပ်ကြီးကိုပြောနေတာကျွန်တော်နောက်ဆိုဖီဒီယားသတင်းတော့မပေးရတော့ဘူးဟေးယောအလုံးပဲမင်္ဂလာပါမေလ3ရက်နေ့ညနေပိုင်းအထူးသတင်းငကုတ်ကိုတင်ပြရရှိပါတယ်တစ်ချက်လောက်နားဆင်ကြည့်ပါနော်ဒါမိုက်ပါတယ်လို့နော်ကေဒါဆွန်တော့စကြရအောင်ရခိုင်ပြည်နယ်မောင်တော်မြို့နယ်ရှိစစ်အင်အား900နီးပါးရှိသောနေချဆောင်တပ်စခန်းကြီးကန်းပင်ဌာန6ကိုအေအေကတိုက်ခိုက်သိမ်းပိုက်စစ်ကောင်စီတပ်ဖွဲ့ဝင်ယာနဲ့ချီထွက်ပြီးစစ်ကောင်စီတပ်သား50ခန့်လက်နက်ချမောင်းတော်မြုပ်ကိုအေအေကအပိသက်ထင်းချုပ်တင်ပယ်ရရှိတယ်လို့သိရှိရပါတယ်။ကောင်းလိုက်တဲ့တဲ့မိုက်တယ်နော်။နောက်တဲ့ဘူအေးစေဝါဥဆောင်တော်လိုင်ယန်ဘီတလီယံကွန်မန်ဒိုဘီဟာစစ်ကြောင်းနဲ့မဟာမိတ်ပူးပေါင်းတပ်ဖွဲ့များမှလူပလာယာခရိုင်အတွင်းစီတောင်ဆွမ်းအခြေစိတ်စစ်တပ်စခန်းအားအပိသက်တင်ပယ်လိုက်တယ်လို့သိရှိရပါတယ်။လေးစားပါတယ်။ဘူအေးစေဝါဒေါ်ဖွေနဲ့ပူပေါင်းတပ်ဖွဲ့များကောင်းလိုက်တဲ့တည်င်းကွာကေဒါဆွင်တော့ဘူအေးစေဝါကိုတတိယကြမယ်ထင်ပါတယ်တစ်ချက်လောက်စူကြရအောင်ပြုဘူအေးစေဝါဒေါ်ဖွေဘူအေးစေဝါဘယ်လောက်တတိရှိတာလဲတစ်ချက်လောက်ကြည့်ကြပါဦးဟမ်သူတပည့်ရပုံးတဲ့အချိန်မှာအေးစေပဲနေတာမဟာရခေါင်းဆောင်ကောင်းဆိုတာအဲ့ဒါနော်ဒီအဖက်ကျိုးရကျိုးနေချင်းတော့လောရလောနေချင်းတော့ကလာထက်ပဲလောပေါ့တဘွေပရာကနေကာဂိုရေတမင်းတော့ပဲရှိရနော်တဒါကပါရအကကြီးကြီးတက်စီလာလေးစားရကွာကျိုးတော့ပြန်လောရေပရာနေခဲ့မိုက်တယ်မိုက်တယ်ဟိုဘဆလောရမဝလောရကတိုင်းရပဲနေချင်းတော့လောနေတဘွေပရာတာဘေကပါရကြီးပါတူလိုင်ယန်ဆိုတာဝေးစေဝါပဲမာရကလာစားပါရမမေလေရတယ်ကျောင်းဆက်ကိုရှိတာသူကနော်လေးလိုက်လည်းမပြီးဘူးအေးဆေးပဲဘူအေးဆေးကဒီဗီဒီယိုကတော့မိပင်တနေရမှာရထားတဲ့ဗီဒီယိုဖြစ်ပါတယ်နော်အခုတော့တင်ပိတ်တဲ့စကန်ဗီဒီယိုမဟုတ်ပါဘူးနော်ဘူအေးဆေးကကိုပြောတဲ့အနေနဲ့တတိယလို့ဒီပြတာဖြစ်ပါတယ်တမင်ချင်းတို့လည်းတတိယကြမှာပါကျွန်တော်ဗီဒီယိုထိုင်းနိုင်ငံပြက်ကန်တစ်ခုမှာလေးစားရတော့နိုင်ငံတကာခေါင်းဆောင်များရဲ့အရောက်ကိုတို့ကပြထားတာဖြစ်ပါတယ်အဲ့ဒီထက်မှမြန်မာနိုင်ငံမှာဘသူပါတာလဲတစ်ချက်လောက်ခွေးသားတွေကြည့်ကြဒီမှာပါကျွန်တော်တို့လေဒါကနိုင်ငံကျော်ကဘာကျော်ဟိုနိုဘယ်ဆုရှင်တွေရပါတော့ဒါခေါင်းဆောင်မဟာသမဂန္ဒီတို့ဒါဘသူလဲဆိုတာပြမယ်ဒါကတော့အင်္ဂလန်ပြည်မာကြီးပေါ့နော်ဒါကျွန်တော်တို့အားလုံးချစ်ခင်လေးစားရတဲ့အမေတော်ဆွတ်စုကြည်ပါအမေတော်ဆွတ်စုကြည်ရဲ့ပုံသူရုပ်ထုကိုကျွန်တော်တို့ဒီထိုင်းနိုင်ငံမှာအမေရဲ့မှတ်တမ်းလေးနဲ့တကွသာပြတ်တတ်ထားတာဖြစ်ပါတယ်နိုင်ငံတကာကမ္ဘာအလယ်မှာနိုင်ငံတကာကမ္ဘာခေါင်းဆောင်ကြီးများနဲ့အတူအမေစုပုံနဲ့အမေစုရဲ့ပုံစံတူရုပ်ထုကိုထုတ်လုပ်ပြီးတော့ဒီမှာပြတိုင်းမှာထားရှိပေးထားတာဖြစ်ပါတယ်အာဒါကကမ္ဘာထိပ်သီးလူတွေရဲ့အလယ်မှာအမေဟာလူရဝင်းနဲ့အမေဟာကမ္ဘာကတည်တယ်ကမ္ဘာကအသိမှတ်ပြုတယ်ဆိုတဲ့အကြောင်းကိုအမေစုရဲ့ပုံစံတူပေါ့နော်ဒါအမေရဲ့ပုံစံတူရုပ်ထုလေးကိုထုတ်ပြီးတော့ဒီမှာပြသထားတာဖြစ်ပါတယ်ထိုင်းနိုင်ငံရဲ့မြူဇီယံတစ်ခုမှာပေါ့နော်ဒါကတော့အမေရဲ့အချင်းတွေ့ကြလားခွေးသားတွေဟမ်ခင်ဗျားတို့ပတ်သက်တွေကိုပိတ်ကြတော့မင်းမလည်းစစ်ခွေးခေါင်းဆောင်တွေတွေ့ကြလားကျွန်တော်ဗီဒီယိုခေါင်းဆောင်ကောင်းတူဖြစ်တဲ့ကိုထက်တမင်ချက်တဲ့ချိန်မှာသူပြောသွားတဲ့စကားတွေကိုတစ်ချက်လောက်ရှုကြရအောင်ဒါမှမိုက်ပါတယ်ဘယ်ဆောင်ချောင်းလေးတော့ရှိတယ်ဘယ်ဆောင်ချောင်းလေးရှိတော့ဘယ်ဆောင်ချောင်းလေးတော့ချောင်းဖြစ်အမေအင်းရဲ့ဖြစ်ပြလိုက်တယ်ဟမ်ရမိုက်ဟမ်ကျတော့ဒီချိန်နေရနှင်းချက်တဲ့ခါမှာစီထဲဘာထဲညာထဲစာပလာတွေထဲအဲ့လိုချိန်ရနှင်းချက်တာကတစ်ခါလေးတိုက်နေစစ်တိုက်တာနဲ့သွားတူတယ်စစ်တိုက်တာနဲ့ဘာလို့သွားတူလဲမင်းရဲ့ဟင်းအိုးကိုစစ်ပွဲတစ်ပွဲလုံးညီကြည့်ပြီးတော့အရက်ပါကောင်းကောင်းဟင်းတစ်ပွဲထွက်လို့နဲ့အောင်မြင်မြင်နဲ့နိုင်တဲ့စစ်ပွဲတစ်ပွဲဖြစ်လာဘူးဆိုတာနဲ့ပါစင်စင်လူပြန်တယ်ဆိုတာကရဲဘော်တွေထိခိုက်ကြဆုံးနေတယ်ထားလို့ပြောတာတော့မဟုတ်ပါဘူးကျွန်တော်ပြောချင်တာကခင်းချက်တဲ့အခါမှာစက်တုံကြီးကိုပြချင်ထဲရမယ်စက်တုံကြီးကိုဘယ်လိုပုံစံလုပ်ထားစက်တုံကြီးကိုဘယ်လိုပုံစံလုပ်ထားချင်းဆိုရင်ဘယ်လိုအနေထားနဲ့တွားရဒီတွားရမယ်ဆိုရင်အနေထားနဲ့စစ်တိုက်တဲ့အခါမှာလည်းဘယ်လိုပုံစံမျိုးတွားရင်တော့အဆင်ပြေဘယ်လိုပုံစံမျိုးမတွားရင်တော့
။ဘာကြောင့်လဲဆိုတော့အင်းကောင်းတစ်ခွက်ရဖို့တကကျွတ်တင်ပစ္စည်းရှိရမှာရ။ကျွတ်တင်ပစ္စည်းမရှိရင်တော့အင်းကောင်းတစ်ခွက်မရနိုင်။ရှိရတဲ့ချိန်တော့စားလို့ရရလို့ဖြစ်မှာ။ရတာခံလို့မရဘူး။ကျွန်တော်တို့အနေနဲ့ကစစ်ပွဲတွေမှာပဲ။တော့တိုက်တာတော့တိုက်တာပဲ။ပြန်လာတဲ့ခါရှုံးပြီးပြန်လာတယ်ရှင်။နိုင်ပြီးပြန်လာတယ်ရှိတယ်။အဲ့ဒါကိုဘာနဲ့တင်စားရလဲဆိုတော့အင်းကောင်းတစ်ခွက်နဲ့တင်စားနိုင်တဲ့စစ်ပွဲကိုတင်စားတာ။အဲ့ဒါမျိုးပြောချင်ပြောချင်တာကလည်းစစ်ပွဲတပွဲမှာလည်းလူကိုဘယ်လိုထုတ်ပါလဲ။ဘာလက်နဲ့တက်စင်ပါလဲ။ဘယ်လိုလောက်တာလဲဆိုတဲ့အမျိုးမျိုးပတ်ဆိုင်တယ်။ညောင်းရင်တော့ရည်စရာကြီးပဲထင်တယ်မင်း။ကျွန်တော်ကတော့အလုံးလုံးတယ်ဆိုရင်စစ်တိုက်တာရောဘယ်ရာဘယ်ရာဘုထုတ်တယ်လဲရှင်းကပ်ကြည့်။အဲ့ဟာကြောင့်မှကျွန်တော်တို့ကအဆင်ပါ။ခေါင်းထဲမှာတော့အလုံးလုံးတိုင်းကစစ်ပွဲတပွဲနဲ့ညီရဲဆိုတဲ့အမျိုးဘယ်လောက်ပဲလုံးလုံးဘယ်လိုတွေးထားလဲ။ဘာကြောင့်လဲဆိုရင်ရှင်းကောင်းတစ်ခွက်ရဖို့ကပေါ်တည်တည်သွားတွေးလို့မရဘူး။ပေါ်တည်တည်တွေးလိုက်ပြီဆိုရင်ဥပစာတည်းချင်မရဘူးအကောင်ဆုံးဆိုလို့ပဲနောက်ဟင်ကောင်မကောင်းတော့ပြင်တော့ကြည်ရဟုတ်ဒီချာတော့စနေကြားနဲ့လောက်လာတယ်ငယ်ချင်းမှပိုရငယ်ချင်းမှဟုတ်တယ်စီပြန်အောင်လုပ်နေစစ်တုံးကိုကြည်အောင်လုပ်နေအကျော်ကြီးပါလို့စောကြီးရတော်တော်ကြီးကိုလောက်ခါတယ်ဒီကောင်တွေကစားလိုက်ပြီးပြီးနေရလူကြည့်ရညီမနောက်ဆုံးချိန်မှအုံနောက်ငယ်ငယ်ကအုံနောက်ဆိုရင်ငယ်အများကြီးလည်းညံကောင်းညံကောင်းကျန်လေအုံနောက်လဲစားရတယ်။ငွားအုံနောက်လဲစားရတယ်။စိတ်အုံနောက်လဲစားရတယ်။ဘွားအုံနောက်လဲစားရတယ်။အုံနောက်စားရင်ညံကောင်းတာ။အမေရဲ့အတွေးပေါ့။ဒါတော့ဟာကြိုက်တာပေါ့။အကောင်းစားရတော့ညံကောင်းတော့မကောင်းတော့မသိဘူး။လောလောဆယ်တော့စားရတာတော့ကောင်းနေတယ်ဆိုတဲ့အမေအတွေးနဲ့လဲစားရတယ်။ဒီစားရှာကောင်းနေနော်။ကုထက်ကောင်းဆောင်ကောင်းဆိုတာအဲ့လိုပဲဒါမိုက်ပါတယ်ပြောသွားတာလည်းမိုက်တယ်ကြည့်ရဆိုရင်တော့ not video ငဘူးဟင်းပုတ်ကွေးတစ်ချက်လုံးနဲ့စင်ကြည့်အောင်တနာပါတယ်နိုင်ငံတော်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီနတ်ဆာကဝန်ကြီးချုပ်တက်မတော်ကာကွယ်ဦးစီးချုပ်ဘူချုံမူကြီးမင်းအောင်လှိုင်အောင်မေးချင်ပါတယ်ခင်ဗျာအဲကျောက်ဆရာကျောက်ဆရာတက်မတော်အတွင်းမှာရှိတဲ့ဖျဲသီးတွေနဲ့ပေါ့နော်တက်မတော်ထဲမှာရှိတဲ့ဖျဲသီးတွေအပါဝင်ပေါ့နော်ဝန်ထမ်းအားလုံးပြည်ဒီလုံနေတာကိုတချို့ကြီးသိအောင်ဘယ်လိုများဆက်သွယ်ပြီးပြောရမလဲခင်ဗျ PDF တွေရှင်သန်နေနိုင်တာရက်တည်နေနိုင်တာ PDF တွေအသက်ရှင်နေတာတက်မတော်သားတွေညံ့ပြင်းလို့မဟုတ်ပါဘူးခင်ဗျဟဲ့တက်တွင်းပြည်ဒီတွေနဲ့တာဝန်ကြတဲ့နေရာတွေမှာကြီးရသည်တွေရှိနေလို့နိုင်ငံရေးမတည်နိုင်ငံမတည်ငြိမ်တာလဲအဲ့လိုပဲဟဲ့တရင်တွေကအတိအကျပေးရတော့မှာပြည်ဒီတွေခဏလေးဆောင် PDF တွေက PDF တွေနဲ့မဆိုင်ဘူးခွေးတာပြောပြမယ်နော်ခင်ဗျားတို့စခွေတွေရှုံးတာကြပြီခင်ဗျားတို့လေရင်မရှိခင်ဗျားတို့ရှုံးတာကြပြီရှုံးမပြုံးနဲ့ဖြေးတည်နေမနိုင်နဲ့ခွေးသားကစိုးမူတာတော့အဲ့တရင်တွေပျောက်ွယ်သွားတာပေါ့နော်အဲ့တရင်တွေပျောက်ွယ်သွားရတယ်ပြောတော့တက်နေပြည်သူလက်တွဲကူတဲ့ဆောင်းပုတ်ပဲရှိတာလားဆောင်းပုတ်ပဲရှိတယ်လားတရင်ပေးတဲ့လူတော်မှအချို့တော့တက်မတော်အကြီးအကဲတွေကသူတို့ယာလူတွေထိမှဆိုးလို့ဖုံးဝယ်ထားတာတွေရှိတယ်နော်အဲ့တော့ဖြေးတည်တွေကသူတို့အကြိုက်ထင်ရဆိုင်ပြီးတော့မှသူတို့လှုပ်ချင်ရလှုပ်ကြတာပေါ့ဗျာအာနာနဲ့အလုတ်လုတ်နေရင်အဲဆိုးကျိုးတွေပဲရမှာအဲ့ဒီဆိုးကျိုးတွေကိုဘယ်သူတွေခံစားရမလဲဆိုရင်အဆိုးရောက်အားကိုးနေတဲ့ပြည်သူတွေတက်မတော်ဝင်းရံထောက်ခံနေတဲ့ပြည်သူတွေအေးချမ်းစွာနေထိုင်နေတဲ့ပြည်သူတွေပဲခံစားရမှာအဲ့ဒီဆိုးကျိုးကနော်အဲ့လိုမျိုးအာနာနဲ့လှုပ်ပိုင်ခွင့်ရှိတဲ့လူတွေကြတော့ဘယ်သူတွေငတိမိုင်ပြီးရောကိုယူထားတဲ့ယာရုအချိန်ဟောအကျိုးကိုကြည့်ပြီးတော့မှငါလှုပ်တာမှန်တယ်ဆိုတဲ့စိတ်တွေကဒီနိုင်ငံရေးအချိန်တွေမှာဘောင်မဝင်တော့ဘူးဗျနော်လုံးဝဘောင်မဝင်တော့ဘူးအဲ့တော့နောက်ဆိုလို့ရှိရင်ကျွန်တော်ကနော်ဟို PDF သတင်းတွေမပေးတော့ပဲနဲ့အဲတက်တွင်းဖရဲသီးသတင်းနဲ့တက်တွင်းဖရဲသီးသတင်းနဲ့ဝန်ထမ်းအားလုံးနဲ့မှရှိတဲ့ဖရဲသီးတွေကိုလိုက်စုံစမ်းပြီးတော့သတင်းပေးมาရအောင်အဲ့ဒါလည်းဘာဖြစ်လို့လဲဆိုတော့တယောက်နဲ့တယောက်ကတိကျခင်ကြမြင်ကြတွေ့ဘူးကြတာမဟုတ်ဘူးစီးဝါပြိုင်ဘက်တွေလည်းမဟုတ်ဘူးမယားလူဘက်တွေလည်းမဟုတ်ဘူးနော်အဲ့တော့ကြတော့တချို့လူတွေကသူတို့ဘောမနေတော့ကြိုက်တယ်သူတို့ဘောမနေနဲ့ဘောသွားစိတ်လိုက်တာနဲ့အော်တော့တာမခံနိုင်တော့ဟုတ်နော်အဲ့တော့ဘောမဘောမနဲ့ဘောမရတာလည်းလွယ်တယ်မထင်နဲ့နော်တခါကြတဲ့ဘောမရင်းနဲ့စိတ်ကြည့်တယ်ဘောမတော့တော့အဲတည်ရမချမချငိန်ခံနေတာဘောစိတ်တဲ့ချိန်ကျမှထားအော်တာနော်အမှန်တရားကိုဖုံးကွယ်တယ်ဟုတ်တယ်မလားယောက်ျားတွေပဲဟုတ်တယ်မလားနိုင်ငံကိုချစ်လို့တိုင်းပြည်ကိုချစ်လို့ဝန်ထမ်းတွေလောက်ကြတာမဟုတ်ဘူးလားဟုတ်လားဝန်ထမ်းလောက်တိုင်းနဲ့နိုင်ငံတော်တိုင်းပြည်ကိုချစ်တာမဟုတ်ဘူးဗျနော်အဲ့လိုဝန်ထမ်းတွေထဲမှာဖျဲသီးတွေရှိလို့ဒီနေ့ဒီချိန်ဒီ CDN နေဟုတ်လားတက်ဆိုးရှည်တယ်အတွန့်ရှည်တယ်ခုတိုင်းပြည်ပြည်သူပြည်စီဖြစ်တာတွေနော်ဒီလိုလူတွေရှိလို့ပေါ့နော်တရင်ပေးတဲ့လူတော်မှာပြန်ပြဿနာရှာခြင်းသေးတယ်နော်
တတိယပေးတဲ့အမှန်အမှန်ပြောတဲ့ပြဿနာရှာခြင်းတွေဟိုတလောကဆိုအဲပေးတဲ့တတိယနေပေါ့နော်အတိအကျတွေပဲနော်အတိအကျတွေပဲပေးတာနော်အရင်နေရပါပဲအများကြီးပါနော်အိုးမာဒီနိုင်ငံကြီးစဖြစ်တယ်ကဘယ်မှာပါဖြစ်နေဘယ်မှာပါဖြစ်ဘလူပါပဲဟိုနေပြည်တော်အထိပို့ပေးတယ်အဲမလို့ဘာကာချုပ်ကြီးကိုမေးချင်တာဘာကာချုပ်ကြီးသိအောင်ဖျဲသီးတဲ့တတိယကိုဘလူများဆက်သွယ်လို့ရမလဲအနာရှိစက်ကနော်ဘလုံးရှင်နဲ့တင်းရမ်းတာမဟုတ်ဘူးနော်အဲ့လိုဖျဲသီးတွေရှိနေလို့ရခိုင်ရုံအင်အားဘလောက်တက်တော့မယ်ဆိုရင်ဥမာရခိုင်မှာရောက်နေပြီနော်ရခိုင်မှာရောက်နေပြီတရင်ကဒီဘက်ကအင်အားဘလောက်တက်လာမယ်ဟိုရေချောင်းဘလောက်လာမယ်လေယာဘလောက်လာမယ်ကြီးယာဘလောက်လာမယ်နဲ့နော်ဖျဲသီးတွေရှိလို့ပေါ့နော် PDF တွေတဆိုးရှိတာ PDF တွေဒီလိုမျိုးရက်တီလို့ရတာဖျဲသီးတွေရှိလို့ဟုတ်ဟုတ်ဟုတ်လားတမလို့သားတွေညံဖြင်းလို့မဟုတ်ဘူးအသားတွေကလောက်ထွက်တဲ့အောက်တန်းသားတွေရှိလို့နော်ကိုချိုးစည်းဝါကိုအတ္တကိုကြည့်တဲ့လူတွေရှိလို့နော်ကိုအဖွဲ့စည်းကိုမချစ်လို့ကိုရာလူအရှိန်အဝါကိုထိမှကြောက်လို့ခမားတို့လက်ချိုးရည်ပြီးတော့မှရတယ်ဒီလိုလူမျိုးဒါပေမဲ့ခမားတို့ကဘယ်ကြိုက်မလဲခမားတို့ဘောမခမားတို့ဘောမပြီးတော့မှစိတ်လိုက်တဲ့ချိန်ကတော့ခမားတို့ကနာတယ်နော်ခမားတို့ရာလူတွေထိမှကြောက်တယ်ရာလူတွေထိမှကြောက်ရင်မဟုတ်တာမလုပ်နဲ့ဘောဟုတ်တယ်မလားရှင်းရှင်းလေးပဲကိုနှစ်ဖူးဘောလက်တင်ပြီးစဉ်းစားကြည့်ဘောနော်ငါတိုင်းပြည်ရနေပြီးတော့မှငါရာလူအရှိန်အာနာဝါတွေတုံးပြီးတော့မှနော်တစိုးလက်ဆောင်တွေယူလားလက်ပေးလက်ယူတွေလုံးမိလားဟမ်စဉ်းစားလေအနာရှိရင်ဆက်နော်စားနဲ့ပတ်တာအနာရှိရင်ဆက်နော်ပြည်သူလူထုကသိတယ်ဆိုရှယ်မီဒီယာခေတ်ထဲမှာနော်ခင်ဗျားတို့ကဒါဟိုယာရုအချိန်ဝါအာနာတွေရှိလို့ဝန်ထမ်းတွေပို့လို့ဆိုပြီးတော့မှငါလှုပ်ချင်တာလှုပ်လို့ရတယ်လို့ထင်နေတာပြည်သူကအဲ့လောက်မအားဘူးပြည်သူကအကုန်သိတယ်နော်ကျန်တာမကြည့်နဲ့ကြော်စိုးဦးပဲကြည့်ကြော်စိုးဦးဖမ်းလိုက်တော့နော်ပြောပါတယ်သိရမလား24နာရီပြင်ပို့ထားလို့မရတော့905កောက်တက်ပြီးတော့မှပြီးတယ်ပြီးတော့ကျော်စိုးကလွတ်လာတာပဲလေဟုတ်တယ်မလားပြည်သူကអော်มาပဲအဲ့ဒါကြောင့်မလို့အဘကာချုပ်ကြီးကိုပြောနေတာကျွန်တော်နောက်ဆိုဖီဒီယာသတင်းတော့မပေးရတော့ဘူးโอ้โหโอ้โหယူတော့ပြီယူတော့ပြီဖီဒီယာသတင်းမပေးရတော့ဘယ်သည်သတင်းမလို့ပေးလို့ရမလဲဟင်ကျွန်တော်တို့လည်းဝေဖန်ရမယ်ထောက်ပြရမယ်ဟုတ်လားဒီတိုင်းပြည်ဒီနိုင်ငံဒီနိုင်ငံရေးအခြေအနေဖြစ်နေရဲ့အချိန်မှာဖျဲသီးတွေပါဝင်းရံပြရမှာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ပြီးကြည်တာပါဟုတ်ကဲ့ယူတော့ပြီကွာခင်ဗျားတို့ဖျဲသီးတွေပါဝင်းရံရမှာလား no ပါ no နဲ့ဖျဲသီးဆိုတွေ့ရင်တွေ့တဲ့နေရာမှာခွဲမှာဟုတ်တော့တက်မတော်ကာကွယ်ဦးစီးချုပ်ကြီးတက်တိုင်မှာနေပြီတော်လीမရှိဘူးတော်ပြီတော်ပြီလောက်စံတော်ပြီเนาะခင်ဗျားရှာချက်နေတာပဲလေးလုံးတွေးနေလေးလုံးတွေးတည်လာတမင်ချင်းတော့လေးလုံးတွေးဆိုတာမျက်မကောင်းတဲ့လူတွေကိုမျက်မှတ်နဲ့ဆိုတော့လေးလုံးတွေးလေเออเลี้ยงตวยฤอุ่นหมกองเนาะอูตะชะหลุเองเปียวเนาะไอ้กองกูပြောတာไอ้ตะคูกองกูပြောတာงะดงกองกูပြောတာคุยตากูပြောတာกุกุกูอหุจิถินดาดิคุยตาเกเมียมาเปียงแล้วเปียงแล้วบ้ามาทุมาหมออูเนาะคุยฤสิคุยฤชုံးนี่บีเนาะมะหองเน่มะหองเน่อตาเน่เนาะมะจังหินเกเมียแล้วพ้านขันย่าร้องมาตะเน่ปิตะเน่เกเมียบะบะตาฤชုံးนี่บีซะรอนอกซุมาตรอเซชุนเกเมียกูตวาพ้านมาได้ล่ะနော်ဆုံးမချက်ခင်ဗျာပန်ပူပဲချက်နေ။ Okay okay တကင်ချင်တော့ဒီနေ့တော့ဒီလောက်ပါပဲเนาะချိန်ပြည့်ချစ်တည်ပါတယ်။ချက်မိုက်ဆွဲချက်ပါ I love you all God bless you all. မနေ့ဖန်တရင်အတိလေးနဲ့လာတတ်မှာဖြစ်ပါတယ်။ Thank you so much ပါ။